activation ဆိုတဲ့အောက်ကဒီကိန်းကနန်းလေးပေါ့နော်2026ခုနှစ်9လပိုင်း19ရက်ဆိုတဲ့ date ကလေးကကြတော့ဒီဖုန်းလေးကိုစတင်ပါကင်ဖောက်ပြီးတော့ online data စတင်အသုံးပြုတဲ့ရစ်ဆွဲလေးတွေပဲဖြစ်ပါရဲ့ရှင်ဒီနေ့ဆိုလို့ရှင်ဒီပါကင်ဖောက်ထားတာ9လပိုင်း19ရက်နေ့မှာပေါ့နော်ဒီနေ့ဆိုရင်တော့9လပိုင်း30ရက်နေ့ပဲရှိရဒီကောင်ဆိုရင်ပါကင်ဖောက်ထားတာ17ရက်ပဲရှိပါရဲ့ဒီမှာရှင်ဗဒန် H2 ကိုမမွေးရပဲဖြစ်ပါရဲ့ရှင်ဒီနေ့မှာတော့17ရက်သားလေးကိုမိတ်ဆက်ပေးမှာပဲဖြစ်ပါရဲ့ဒီ17ရက်သားလေးရဲ့နာမည်ကတော့ Redmi Note 7 5G ပဲဖြစ်ပါရဲ့ရှင်အနှစ်အောင်လေးပါ RAM 8 Internal Storage 256လေးပါရှင်17ရက်သားအသုံးပြုထားရတယ်လုံးဝပါကင်တိုင်း 100% အတန်လေးကိုအာမခံချက်အပြည့်နဲ့ရောင်းဝယ်သွားမှာပဲဖြစ်ပါရဲ့ရှင် RAM 8ရှိတဲ့အတွက်ကြောင့်ကျွန်တော်တို့စစ်တုတ်ကလေးသုံးချင်တဲ့လူမိုဘိုင်းဆော့မလား pet ဆော့မလားပေါ့နော် Internal Storage 256ပါတဲ့ကြောင့် storage မြန်မြန်ပြည့်မှာစိတ်မပူခြင်းတဲ့လူဆိုရင်တော့ဒီဖုန်းလေးကို choice လုပ်ပြီးရွေးချယ်တင်ပါတယ်ဝယ်ယူတင်ပါတယ်ပေါ့နော်ကဲဒီအားလေးမှာဆိုရင်တော့ဘူးပစ္စည်းအစုံလေးနဲ့ရမှာပဲဖြစ်ပါရဲ့ရှင်ဘူးပစ္စည်းအစုံကဘာတွေပါမလဲဆိုတာတူတူလေးတစ်ချက်လောက်ကြည့်ရအောင်ပါရှင်ဒီထဲမှာဆိုရင်တော့ကျွန်တော်တို့ဒီမှာပထမဆုံးမြင်တွေ့ရမှာကတော့ original cover လေးပဲဖြစ်ပါတယ်ရှင်ဒီကောင်လေးကတော့ original cover လေးပါမှာပဲဖြစ်ပါတယ်ဒုတိယတစ်ခုကတော့ကျွန်တော်တို့အေးကြီးတယ်ဒီမှာ original charger original charger လေးပါမှာပဲဖြစ်ပါရဲ့ဒီမှာ33ဝယ် original charger လေးပါလာနဲ့ကိုတော်တော်လေးတန်နေပါပြီရှင် original pin အခလျာစအကုန်ပါမယ်ရှင်အားလုံးက original တွေကြီးပဲ17ပဲအသုံးပြုထားရပါရဲ့ရှင်ဒီကောင်လေးဝယ်ယူအားပေးခြင်းနဲ့ဆိုရင်တော့ကျမတို့ Viber နံပါတ်3992512008လေး3992512008ကနေမြန်မြန်လေးဆက်တွယ်ပြီးတော့ဝယ်ယူအားပေးကိုဖိတ်ခေါ်လိုက်ရပါရဲ့ရှင်ဒါလေးကတော့17ရက်သားလေးပဲဖြစ်ပါရဲ့ရှင်